Hello, be Minglaba. Idea knowledge sharing my village to Zubare. Chunogaro IDK ba. Okay, what not in name or general Facebook Mabono or general day or the chap Facebook page day ma alma web the chap Facebook page first day alma people general command lady man or likely the period bono. Alumio man come you march general diga. The cha go a mapping a jenny go man tarago, mammy jimu, go come man tara mammy jimu, like Peter, mammy jimu. အဲ့လိုမျိုးကျွန်တော်တို့ privacy ကိုကျွန်တော်တို့ပြန်ပြီးတော့ကာကွယ်ပေးလို့ရအောင်လုပ်လို့ရမယ်နည်းလေးကျွန်တော်ပြောပြပေးသွားချင်ပါတယ်ဆိုတော့ဒီကနေ့ video လေးကတော့ကျွန်တော်တို့တွေတခြားကိုကြိုက်တယ်လို့ comment တွေပဲမှန်မှန် like တွေပဲပေးပေးတငယ်ချင်းတွေကိုတငယ်ချင်းတွေကိုမမြင်အောင်လုပ်လို့ရမယ်နည်းဖြစ်ပါတယ်ဆိုတော့ပေါ့နော်ဆိုတော့မိတ်ဆွေတို့နေနဲ့ဒီလူမျိုးနည်းလေးလိုက်ရှာနေတယ်ဆိုရင်တော့ကိုယ့်ရဲ့မတငယ်ချင်းတွေကိုပြောချင်တာလည်းကိုရေးထားတာတွေမသိစေချင်ဘူးပေါ့နော်ကို like ပေးထားတာတွေမသိစေချင်ဘူးအဲ့ဒါမျိုးဆိုရင်တော့ဒီနည်းလေးကိုလက်ကြည့်ပြပါလို့တောင်းဆိုချင်ပါတယ်ဆိုတော့ကဲထုံးစံတိုင်းပါပဲကျွန်တော် YouTube channel လေးကတော့နည်းပညာနဲ့ပတ်သက်တဲ့ဗီဒီယိုလေးတွေကိုတက်ဆက်ပေးပါတယ်ဆိုတော့မိတ်ဆွေတို့တွေနဲ့နည်းပညာကိုစိတ်ဝင်စားတဲ့ဆိုရင်တော့ channel လေးကို like and subscribe လေးနှိပ်သွားခဲ့ပါဆိုတော့အားလုံးပဲကျေးဇူးတင်ပါတယ် let's go ဆိုတော့ပထမအဦးဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ Facebook account နဲ့ဝင်လိုက်ပြီဆိုတာနဲ့ကျွန်တော်ပုံမှန်အဖြစ်တော့ဒီလိုမျိုးလေးပေါ့နော်တွေ့တယ်ပေါ့နော်ဒီမှာကျွန်တော်ဒါကတော့ကျွန်တော်ရဲ့မှာဒါ Facebook version အဟောင်းပဲဖြစ်ပါတယ် okay ဒါအသစ်ကနဲ့တိတ်တော့မကွာပါဘူး okay ဒါကျွန်တော်လောလောဆယ်တော့ကျွန်တော်တို့ city လေးနဲ့သွားပါဖြစ်ပါတယ် okay ပါ city လေးနဲ့သွားပါမယ်ဒီဘက်မှာ city လေးရှိပါတယ်ပေါ့နော် okay ဒီဘက်မှာ city သွားပါမယ်သွားပြီးအောက်ကလေးကိုနည်းနည်းလေးဆွဲချပေးပါဆွဲချပြီးသွားပြီးဆိုတာနဲ့ကျွန်တော်တို့တွေ okay ဒီလိုတွေ့မယ်ပေါ့နော်အဲ့ဒါအောက်မှာကျွန်တော်တို့ setting and privacy ရှိပါတယ် setting and privacy လေးကို click လိုက်ပါပြီးရင်တော့ပုံမှန်တိုင်းပဲ setting လေးကိုတွားမှာပေါ့နော် okay setting လေးနဲ့တွားလိုက်ပါ setting လေးနဲ့တွားပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီဟိုအောက်ကလေးကိုနည်းနည်းလေးဆွဲပေးပါအောက်ကလေးနည်းနည်းလေးဆွဲပေးပါပေါ့နော်ဒီမှာအောက်ကလေးဆွဲပေးပြီးတွားရတယ်ဒီမှာ add preference ဆိုတာရှိပါတယ် add preference ပေါ့နော် okay add preference လေးကိုနှိပ်လိုက်ပါ okay add preference လေးနှိပ်ပြီးတွားပြီးဆိုတာနဲ့ကျွန်တော်တို့ဘာနှိပ်ရမလဲဆိုရင်ဒီမှာ add city လေးကိုနှိပ်လိုက်ပါ add city ပေါ့နော် okay add city လေးနှိပ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့အောက်ကလေးနည်းနည်းလေးဆွဲချပေးပါအောက်ကလေးနည်းနည်းလေးဆွဲချပေးပြီးသွားတယ်တော့ဒါ social interest interaction ပေါ့နော် social interaction ဆိုတာရှိပါတယ်ဒီ social interaction လေးကိုတစ်ချက်လောက်နှိပ်လိုက်ပါ okay နှိပ်ပြီးသွားပြီဆိုတာနဲ့အောက်ကလေးကိုဆွဲချပေးပါဆွဲချပြီးသွားရင်ဒီမှာ friend ဆိုတဲ့ဒီမှာဒီ friend ကိုရွေးချယ်ထားတဲ့ဟာကိုမှကျွန်တော်တို့က only me လေးကိုရွေးချယ်ပေးပါပေါ့နော် okay ဒီမှာ only me လေးကိုရွေးချယ်ပေးပါဆိုတော့ only me လေးရွေးချယ်ပေးပြီးသွားပြီဆိုတော့ဒါကျွန်တော်တို့ပြီးပြီပဲဖြစ်ပါတယ် okay ဒါလေးပြီးသွားပြီဆိုတော့တစ်ချက်လောက်ထွက်လိုက်ပါတော့ပေါ့နော် okay ဆိုတော့ဒါကျွန်တော်တို့ရဲ့မှာဒါ city ဘိုင်းချိန်နေပြီးပြီးသွားပါပြီဒါဆိုရင်တော့ကျွန်တော်တို့ရဲ့မှာကိုကြိုက်တယ်လို့တခြား post တွေ comment တွေအောက် comment တွေမှတ်တခြားဘယ် page အောက်ကိုပဲမဆိုကျွန်တော်တို့မှတ်တငယ်ချင်းတွေကကိုမှတ်ထားတာကိုလွယ်လွယ်တကူတွေ့တော့မှာမဟုတ်တော့ဘူးပေါ့နော်သူတို့တော့တမင်္ဂလာ comment တွေအကုန်လုံး live fan တွေတော့တွေ့မှာပေါ့နော်ဒါကိုယ့်ရဲ့မှာပုံမှန်အားဖြင့်တော့ဟို Facebook ကပေါ့နော်ဟိုကျွန်တော်တို့ဒီ page ကိုအောက်မှာပြပြကိုက comment မှန်နေဆိုရင်ပေါ့နော်တငယ်ချင်းတယောက်ကအဲ့ post ကိုလာကြည့်တယ်ဆိုရင် comment ပထမဆုံးမြင်ရတဲ့ comment ကကိုယ့်ရဲ့မှာ comment ဖြစ်ပါတယ်ဘာလို့လဲဆိုတော့ကိုနဲ့သူနဲ့တငယ်ချင်းဖြစ်နေတဲ့အတွက် Facebook ကပေါ့နော်တငယ်ချင်းတွေရဲ့ comment ကိုအရင်ဆုံးပြတာပေါ့နော်ဘယ်ပို့မဆိုပေါ့နော်အဲ့လိုမျိုးလေးတွေပြပါတယ်ဆိုတော့ဒီလိုမျိုးပြလိုက်မယ်ဆိုရင်တော့ကိုယ့်ရဲ့ comment ကိုဘယ်သူမှဘူးဆိုတော့ပထမတွေ့တော့မှမဟုတ်တော့ပါဘူးဆိုတော့သူတယောက်ချင်းစီလိုက်ကြည့်မှာပဲတွေ့တော့မှာပေါ့နော်โอเคဆိုတော့အားလုံးပဲကျေးဇူးအရမ်းတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်ကျွန်တော်ရဲ့ YouTube channel လေးကတော့နည်းပညာနဲ့ပတ်သက်တဲ့ဗီဒီယိုလေးတွေကိုတက်ဆက်ပေးပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့နည်းပညာကိုစိတ်ဝင်စားတဲ့ဆိုရင် channel လေးကို like share subscribe နှိပ်တော့ပါလို့တောင်းဆိုပါတယ်ဗီဒီယိုလေးနဲ့လက်မလွတ်အောင်ဆိုရင်တော့ဘေးက notification bell လေးကိုတိပေးခဲ့ပါတော့ဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုများမှာပြန်လည်တွေ့ပါမယ်โอเคနော်ဒီမှာဒီအကြောင်း၃ကြောင်းလေးကိုနှိပ်လိုက်ပါဒီအကြောင်း၃ကြောင်းလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုတော့အောက်ကလေးနည်းနည်းလေးဆွဲပေးပါအောက်ကလေးဆွဲချပေးပါဆွဲချပြီးသွားတယ်ဒီမှာ setting and privacy လေးကိုနှိပ်ပါ okay setting and privacy လေးနှိပ်ပြီးသွားပြီကျွန်တော်ဒီမှာ setting လေးကိုနှိပ်ပေးပါဟုတ်ကဲ့ပါဒီလို setting လေးနှိပ်ပြီးသွားပြီဆိုတော့ကျွန်တော်အောက်ကလေးနည်းနည်းလေးဆွဲချပေးပါအောက်ကလေးနည်းနည်းလေးဆွဲချပေးပါ okay အောက်ကိုဆွဲချပေးပြီးသွားပြီဆိုတော့ကျွန်တော်တို့ဒီမှာ
permission ဆိုတဲ့အပိုင်းမှာဒီမှာ add preference ဆိုတာရှိပါတယ်ဒီမှာ add preference လို့နှိပ်ပေးပါ add preference လေးနှိပ်ပြီးသွားပြီဆိုတော့ဒီမှာ add city ဆိုတာတစ်ချက်လောက်နှိပ်ပေးပါဒီမှာနောက်ဆုံးပိုင်းဖြစ်ပါတယ် add city ပေါ့နော် okay add city လေးနှိပ်ပြီးသွားပြီဆိုတော့ကျွန်တော်အောက်ကလေးကိုနည်းနည်းလေးဆွဲချပေးပါဆိုတော့ဒီအောက်ကလေးရောက်ပြီဆိုတာဒီမှာ social interaction ဆိုတာရှိပါတယ် social interaction လေးနှိပ်ပေးပါ okay ဒီမှာ social interaction လေးနှိပ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့အောက်ကလေးကိုနည်းနည်းလေးဆွဲချပေးပါဒီမှာကျွန်တော်တို့က who can see your social interaction alongside ပေါ့နော် add ဆိုပြီးတော့ရှိပါတယ်ဒါလေးကိုကျွန်တော်တို့ friend of friends မှာဒီမှာဒါပုံမှန်အဖြစ်တော့ဒါ friend of friends ပေါ့နော် friend ရွေးချယ်မိနေပါလိမ့်မယ်အဲ့ဒါလေးမိတ်ဆွေတို့နေကတော့ဒီ only me ကိုရွေးချယ်ပေးပါဒါဆိုရင်တော့ကျွန်တော်တို့ဒါရွေးချယ်လို့ပြီးသွားပြီပေါ့နော်โอเคပါဒါပြီးရင်တော့ကျွန်တော်တို့ဘယ်သူမှကိုရေးထားတဲ့ comment တွေဘယ်သူမှကိုlike ပေးထားတာတွေကိုတွေ့တော့မှာမဟုတ်တော့ဘူးပေါ့နော်တငယ်ချင်းတွေရပေါ့နော်โอเคဒါလေးပါပဲ